လဲလောလှူရှာမှုကတော့အခုမနေ့ပြန်ဆိုရင်တော့ဘန်ကောက်သွားပြီးကြောင်ကြတစ်ခုရိုက်ဖို့ရှိတယ်။အာနောက်ထပ်ဟို10လပိုင်းလောက်ကြာရင်ကျွန်တော်ရဲ့နောက်ထပ်ဒုတိယဇက်ကားပေါ့နော်။ဟိုဒရိုက်တာဘန်ကြီးနဲ့ပဲရိုက်ဖို့ကရှိသေးပေါ့ပြောထားတယ်ဇက်ညွန်းနေလေ။ဟိုတကယ်သိကြပြီဆိုရင်တော့ဟိုရိုက်ဖြစ်တော့မယ်ပေါ့ဟုတ်။အကျမ်းမြင်ကတော့ဘယ်လိုပြောမလဲဆိုတော့ဟိုဇက်ညွန်းပြောပြထားတော့ဟိုဒရိုက်တာဘန်ကြီးဆိုတော့ဟိုဥပါဒဏ်လိုပဲဟိုဘာသာရေးကပဲဒါပေမဲ့ကျွန်တော်ဘာသာရေးပဲအပိုင်းမှာတော့မဟုတ်ဘူး။ဟိုအာတော့မင်းသမီးတွေကြားထားတာကစိုးမြတ်သူသားရဲ့နန်းစုရဲ့အာပြီးရင်ထရိနာဘူရဲ့ကျွန်တော်ရဲ့အာဘယ်လိုပြောမလဲဆိုတော့အစားဘာသာရေးကလာဆိုတော့ကျွန်တော်နဲ့အော်မလိုက်လာဘူးထင်တာပေါ့စိတ်ထဲမှာတော့ထင်ထားရဲ့ဟောဒါပေမဲ့ဟိုကျွန်တော်အသစ်ဆိုတော့ကြတော့ဟိုဘလိုရုပ်ဆောင်မျိုးမဆိုကျွန်တော်လှုပ်ကြည့်ခြင်းတယ်အာသူ့ရဲ့ဇလန်းကိုလည်းကျွန်တော်စိတ်ဝင်စားရဲ့ပေါ့ဟိုကျွန်တော်အသက်ကြီးသွားတဲ့အပိုင်းတွေရောပါတယ်အာပြီးလို့ရှိရင်ခက်ဆိုးဆိုးကောင်လေးတယောက်နေရာနေဆိုတော့သဘောကျပါတယ်ဟုတ်ဇလန်းတော့မပြောပြသေးဘူးပြင်အားပုံစံနဲ့တော့တိတ်တော့ဟိုဟာအိမ်မှာဆိုးတာတော့ပဲရှိအပြင်မှာတော့တိတ်မဆိုးဘူးဒါပေမဲ့ဟိုလှုပ်ယူဟို item တစ်ခုတော့ကျွန်တော်ဟိုအချိန်တိုင်းတာတစ်ခုတည်းကျွန်တော်ကျင့်ယူရမှာပေါ့ဒီအခက်ဆိုးဆိုးအပြင်မှာဟိုကြောင်းတက်နေရဲ့ဟိုနည်းနည်းလေးဆိုးတဲ့ကောင်လေးပုံစံနဲ့ဆိုတော့ဟုတ်အပြင်ကလူတွေတော့ light လိလာပဲပေါ့ဟုတ်ကျွန်တော်ရဲ့ energy ကရှက်တဲ့တာဟိုလူတွေအများကြီးအရင်ကျွန်တော်မလုပ်တော့ဘူးဟိုဒါပေမဲ့လေခုနောက်ပိုင်းတော့ကြာလာပြီအနုပညာလောက်တာလည်းနည်းနည်းလေးအချိန်ရောက်လာပြီဆိုတော့အခုနောက်ပိုင်းလှုပ်ရဲသွားပြီပြီးလို့ရှိရင်ဟိုတရုပ်ဆောင်ပိုင်းနေပို့ပြီးတော့လေးလာပြစ်တယ်ပေါ့ဟုတ်